အားလုံးပဲမင်္ဂလာပါဒီနေ့ပြောပြပြီးသွားမယ့်အကြောင်းအရာကတော့ cross section နဲ့ study design ဖြစ်ပါတယ်အားလုံးလည်းဒီ cross section နဲ့ study design နဲ့ရင်နှီးပြီးသားဖြစ်မှာပါအတုံးလေးအရင်များတဲ့ study design ဖြစ်ပါတယ်တချို့ဒီ cross section နဲ့ပတ်သက်တဲ့တချို့အကြောင်းအရာတွေတော့မနေ့ကအကြံပေးအားဖြင့်တော့မနေ့ကဒီ study design type D ဒီပြောတဲ့ session မှာတော့တချို့ရောက်လာရည်လည်းပါသွားပြီးဖြစ်မှာပါ cross session နဲ့ study မှာဆိုရင်ကျွန်တော်တို့အပိုင်းအားဖြင့်ဆိုရင်အဓိကအဖြစ်နှစ်ပိုင်းရှိပါတယ်ကျွန်တော် discrete study ဒီအကြောင်းအရာတွေကို describe လုပ်ဖို့သူရဲ့ magnitude တွေကိုဖော်ပြဖို့ရလုပ်တဲ့ဒီ study design နဲ့နောက်တစ်ခုကတော့အဲကျွန်တော်တို့ဒီ discrete study ကနေရာပြောခဲ့သလိုပဲဒီပြဿနာအကြောင်းအရာတွေဘယ်လောက်ကြီးလဲပေါ့နော်အဲ့မှာကျွန်တော်တို့ discrete study မှာတော့ case တွေကိုဥစားပြီးတော့ဒီလုပ်တဲ့ဒုက္ခသည်နာတွေဖြစ်ပါတယ်အဲ့မှာ discrete cross section ဆိုရင်ကျွန်တော်တို့ discrete study အနေနဲ့လုပ်ကြတာတွေရှိတယ်နောက်တစ်ခုက analytical study တွေအနေနဲ့ဟိုသူ့ရဲ့ associated factor တွေအကြောင်းအရာတစ်ခုပြဿနာတစ်ခုပေါ်မှာဘာဘယ်အကြောင်းအရာတွေဆက်ဆံနေလဲဆိုတဲ့အကြောင်းအရာတွေကိုဖော်ထုတ်တဲ့အခါမျိုးတွေမှာဆိုရင်လည်းဒီ analytical study design အနေနဲ့လည်း cross section တွေကိုသုံးရပါတယ်ကျွန်တော် analytical study design မှာဆိုရင်တော့ဒီ case တွေရော non case တွေရောကိုကျွန်တော်တို့တစ်ပေါင်းနဲ့ပေါ်ပြတယ်နောက် factor တွေပေါ့နော်သူနဲ့ဆက်ဆံနေတဲ့ factor တွေကိုလည်းတစ်ပေါင်းနဲ့ပေါ်ပြရတဲ့ study သုတေသန design မျိုးဖြစ်ပါတယ် now features ဒီ cross section နဲ့ study design ရဲ့ဒီပုံစံအနေအထားပေါ့နော်ပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ဒီ outcome လို့ခေါ်ရကျွန်တော် thesis တွေပေါ့နော် outcome thesis ဖြစ်နိုင်တဲ့နောက်ကျွန်တော်ပြဿနာတွေဖြစ်နိုင်တယ်ပေါ့နော်အဲ့ဒါတွေဖြစ်ပြီးဆိုရင်ကျွန်တော်တို့ risk factor အရင်ဆုံးပထမအဦးဆုံးလာတယ်ဥပမာဆိုရင်ကျွန်တော်တို့cancer lung cancer တွေဆိုရင်ကျွန်တော်တို့ဆီလီတောက်တဲ့ဥစ္စာတွေ risk factor ပေါ့နော်ဆီလီတောက်တဲ့ဆီလီဒီကြာရှည်တောက်ပြီးကမှ lung cancer တွေဖြစ်တယ်ဒါ lung cancer ကဒီဆီလီတောက်တာက lung cancer ရဲ့ risk factor ပေါ့ပုံမှန်အဖြစ်ဆိုရင် risk factor pass လာတယ်မဲ့ဆိုရင်မာ study population မှာကျွန်တော်တို့ risk factor တွေနဲ့ exposure ထိတွေ့တယ်ဒီလိုဒီကံကျွန်တော်တို့ထိတွေ့တဲ့လူတွေမှာ cancer ဖြစ်လာရှိတယ်ဖြစ်မလာရှိတယ်နောက်မထိတွေ့တဲ့လူတွေမှာလည်းကျွန်တော်တို့ cancer ဖြစ်လာတာမျိုးဒါပုံမှန်အဖြစ်ဆိုရင် cross section နဲ့မှာကျတော့ဒီ risk factor ဒီပထမအဆုံးထိတွေ့ပြီးကမှာအောက်ခံဖြစ်လာတဲ့လူတွေလည်းပါလာနိုင်တယ်လို့နောက်တစ်ခုကအောက်ခံ passport ဒီအောက်ခံဒီ disease တွေဖြစ်ပြီးခံကျွန်မ risk factor နဲ့ထိတွေ့လို့လည်းပါလာနိုင်တယ်သူရဲ့ design အနေထားအရဆိုရင်မှာဆိုရင် study population ရှိတယ်အောက်ခံက cancer ဖြစ်နေပြီ lung cancer ဖြစ်နေပြီကျွန်မဆေးလေးတောက်တာဆေးလေးတောက်လာတဲ့လူတွေလည်းရှိနေတာ lung cancer ဖြစ်ပြီးခံမှာဆေးလေးပြတ်သွားတဲ့လူတွေလည်းရှိနေတာပေါ့နော်သူအချိန်တိုင်းတာဒီတစ်ခုအတွင်းမှာကျွန်တော်တို့ cross section နဲ့ section နဲ့အနေနဲ့ဖြတ်ပြီးလေ့လာတဲ့အတွက်ကြောင့်မလို့ဒီလေ့လာနေတဲ့အချိန်တိုင်းတော့မှာနှစ်ခုလုံးကဘယ်ဟာအရင်လာလဲဆိုတော့တည်တည်ကြာကြာပြောပြဖို့ရခက်တယ်နော် risk factor ကထမလာလာ now outcome disease outcome เนี่ยအရင်ဆုံးကတော့ပြောပြဖို့အရင်ခက်တယ်ဒီ cross section เนี่ยအဲဒီရဲ့ features အရ cross section เนี่ยဒီ design ရဲ့ feature အရပေါ့နော်ဒါတော့ကျွန်တော်တို့ဒီ analytical study design တွေဖြစ်တဲ့ကျွန်တော်တို့ cross section เนี่ย case control တွေကိုပြီးရ time ဒီ difference တွေပေါ့နော်လေလာနေ time time features တွေပေါ့နော် time တွေရဲ့ဘယ်လိုသူရဲ့ time features တွေကိုဒါတင်ပြတာဖြစ်ပါတယ်ပုံမှန်အဖြစ်ဆိုရင်ကျွန်တော်တို့ exposure ရှိတယ် cost ပေါ့နော် cost and effect ပေါ့ဘာတောင်းလို့ဘာဖြစ်တယ်ဆိုတော့ cost and effect ရှိတယ်အဲ့မှာဆိုရင် cross sectional study ကကျတော့ exposure ဟောအောက်ကခုနပြောခဲ့သလိုပဲတစ်ပြိုင်တည်းဖြစ်နေတာတစ်ပိုင်းနဲ့ဖြစ်နေတာဒီအချိန်ကျွန်တော်တို့ဒီလေ့လာနေတဲ့ study အတွက်မှာပဲဘယ်ဥစ္စာ cost ဘယ် exposure ကအရင်လာပြီးရမှာအောက်ခံကနောက်မှလာတဲ့ဒါမျိုးတွေကိုပြောပြရအရင်ခက်တယ်ပေါ့တော့ exposure အောက်ခံတစ်ပြိုင်နဲ့တည်းရှိနေလို့ပေါ့နော်နောက် case control ကကျတော့ကျွန်တော်တို့အောက်ခံဖြစ်လာပြီးရမှာကျွန်တော်တို့ lung ဥပမာဆိုရင်ခုနကပြောတဲ့ lung cancer lung cancer တွေဖြစ်ပြီးခံကြမှာသူ့မှာဆေးလေးတောက်လာမတောက်လာ retrospective study လို့လည်းတချို့ကပြောကြတယ်နောက်ကိုပြန်ပြီးတော့ကြည့်တာပေါ့နော်
ဒါကျွန်တော်ပါပါစကိုပြန်ကြည့်တာကိုဟော့စတဒီကကျတော့ကျွန်တော်အိတ်စပိုရှာအိတ်စပိုဒီဆေးလီတောက်တဲ့လူဆေးလီမတောက်တဲ့လူမှာဆေးလီတောက်တဲ့လူတွေမှာလန်းစကင်စာဘယ်လောက်ဖြစ်လာလဲဆေးလီမတောက်တဲ့လူတွေမှာလန်းစကင်စာဘယ်လောက်ပြန်သွားတော့ပရော့စပက်တစ်ရှိကိုကြည့်တာဖြူချပါဘောနော်အနာဂတ်ကိုကြည့်တဲ့စတဒီဒီဇိုင်းမျိုးပရော့စပက်တစ်စတဒီလို့လည်းပြောကြပါတယ်မဆိုရင်ကျွန်တော်ခရော့စက်ရှင်န
association of the problem. The research design ဒီမှာတော့ကျွန်တော်တို့ဒီမေဝေနှစ်ခုကိုဖြေဖို့ကြိုးစားရဲ့ is there any association between the hypertension and education level system ရှိ main interest ပေါ့เนาะအဓိကစိတ်ဝင်စားတဲ့ဒီ risk factor မှာအဓိကအပြင်စိတ်ဝင်စားတဲ့ education level ပေါ့เนาะတခါတန်းထည့်ပြီးတော့မေးလိုက်တာပေါ့အောက်ခံက hypertension main interest က education level တခါတကြတော့လေ main interest ကမရှိဘူးအားလုံးစိတ်ဝင်စားတဲ့ဘယ် factor တွေကစိတ်ဝင်စားလဲဆိုကျွန်တော် what are the factors influencing to obesity ကအောက်ခံ obesity ကိုလွှမ်းမိုးနေတဲ့အချက်တွေ ပါရရှိလဲဆိုတော့ဒီလိုမျိုးမိခွင့်နေတဲ့ဒီလိုမျိုးမိခွင့်နေကိုကျွန်တော်တို့ အဲ့ဘလတ်ကိုလက်စတရောအော်မြင့်တဲ့အထက်မှာမှာဟိုက်ပါတန်ရှင်ရှိတာက4000ရှိတယ်ဘလတ်ကိုလက်စတရောပုံမှန်ရှိတဲ့လူတွေထဲမှာဟိုက်ပါတန်ရှင်ရှိတာက4000ရှိတယ်တို့ဒီ ဆိုရင်နှစ်သိန်းကိုတည်ပြီးတော့ကျွန်တော်တို့ black cholesterol နဲ့ hypertension နဲ့ association ရှိတာဒီမျိုးကိုဖြေဖို့ရအတွက်ဆိုရင်ကျွန်တော်တို့ 2 by 2 တိပဲ တိဆောက်ရတယ်။အမှန်ဆိုရင်ကျွန်တော်တို့ disease ရှိတယ် no disease ပေါ့ outcome no outcome ဒီမှာဆိုရင်ကျွန်တော်တို့ နောက်တစ်ခုက age ပေါ့ and age ပေါ့ဒီ risk factor တွေရှိတယ် နောက်တစ်ခုက outcome တွေရှိတယ်ပေါ့ or ratio မှာဆိုရင်ကျွန်တော်တို့ A+ plus B age ရှိနေတဲ့လူတွေကမှ disease ဖြစ်လာတာဘယ်လောက်လဲ and now exposure မဖြစ်တဲ့လူတွေက C disease ဖြစ်လာတာဘယ်လောက်လဲဒါကိုအချိုးချတာเนาะအဲဒါကြောင့်ကျွန်တော်တို့ prevalence rate ratio လို့ ခေါ်တယ်ပေါ့เนาะကျွန်တော်ဒီမှာဆိုရင် hypertension မှာဆိုရင်ကျွန်တော်တို့ hypertension ရှိတဲ့လူကြီးက 6000 ရှိတယ် 6000 လေးကမှ 2000 ကတော့
high cholesterol ဖြစ်တဲ့လူကြီးနှစ်သိန်းရှိတယ်နှစ်သိန်းနဲ့ hypertension က2000ရှိတယ် hypertension total hypertension ဖြစ်တဲ့လူကြီးကကျွန်တော်တို့ပြောသလို6000ရှိတယ်ပေါ့နော်နောက်တစ်ခုကအဲ hyper ဆိုတော့6000ရှိတော့ကျွန်တော်တို့ hypertension မရှိတာက9သိန်းနဲ့4000ရှိတယ်နောက် no high cholesterol ရှိတဲ့လူကြီးကနှစ်သိန်းရှိတယ်ဆိုတော့ကျန်တဲ့လူကြီးက8သိန်းရှိတယ်ပေါ့နော်ဒီပြီးထားတဲ့အချက်တွေကိုကျွန်တော်တို့တဲပြီးတော့2 by 2 table တိဆောက်တဲ့ဒီဆောက်လိုက်တယ်ပေါ့ဒီဆောက်လိုက်ပြီးတော့ဒီ cholesterol မြင့်တဲ့လူကြီးအတွင်းမှာ hypertension ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့အဲ hyper cholesterol မြင့်တဲ့ population ကို population ဒီ hypertension ရှိတဲ့လူ cholesterol မြင့်တဲ့လူကြီးတွေကမှ hypertension ရှိတဲ့လူကြီးကိုအချိုးချရတော့ 10% ပေါ့နော်ဒါ hypertension prevalence rate amount ဒီ high cholesterol population ပေါ့နော်အခုကhypertension prevalence rate ဒီ normal cholesterol population ဆို 5% ဒါ prevalence rate ratio ဆိုဒီနှစ်ခုကိုအချိုးချ 10% ကိုတည်ပြီးတော့ 5% နဲ့ချဆို2ရတာပေါ့ဒါကျွန်တော်တို့ interpret ဒီ data ကိုကြည့်ပြီး interpret လုပ်မယ်ဆိုရင်ဒီ high blood cholesterol people တွေက normal blood cholesterol people တွေထက်ဒီ hypertension ဖြစ်ပေါ်ရအတွက်နှစ်ဆလောက်ရှိတယ်ဆိုတော့ဒါအဖြစ်ရတော့ဒါအဓိကအဖြစ်ဆိုရင်ခုနကပြောတဲ့ magnitude ဖြစ် magnitude a resource question ဖြစ်တဲ့ general magnitude ကိုလည်းဒီ prevalence နဲ့ဒီ cross section မှာဖြည့်ပြီးသွားပြီနောက်တစ်ခုကဒီ association ကိုလည်းကျွန်တော်တို့ cross section နဲ့မှာ all ratio အနေနဲ့ဒါဒီ blood cholesterol နဲ့ hypertension ဖြည့်ပြီးသွားကြဒီအများသောအပြင်ကတော့ cross section မှာဒီမျိုးနှစ်ခုကိုဖြည့်တယ်ပေါ့နော်ဒါသူရဲ့နောက်တစ်ခုက cross sectional study ဒီမှာဆိုရင်သူရဲ့အားသာချက်အားနည်းချက်တွေရှိတယ်အဲ့ဒါကြည့်ဆိုရင်ကျွန်တော်တို့ဒီအချိန်တခုလည်းဒီမှာခုနကပြောတဲ့အဲ multiple outcome တွေကိုလေ့လာနိုင်တယ်ခုနကပြောသလိုဒီ high blood cholesterol ကလည်း outcome တခုဖြစ်သွားနိုင်တယ်လို့နောက်တစ်ခုကဒီဦးတည်တဲ့ဒီ hypertension ကလည်းဒါကျွန်တော်တို့ outcome တစ်ချိန်လေးမှာပဲဒီ outcome တွေအများကြီးဖြစ်လာနိုင်တယ်အဲ risk factor ဒီ high blood cholesterol ဖြစ်စေတဲ့ဒီ risk factor cause တွေကလည်းအများကြီးတူမှာကျွန်တော်တို့ဒီ exposure နဲ့ဒီအောက်ခံတွေကယောနေရဆိုတော့ကျွန်တော်တို့ဒီအမမာတီပဲအောက်ခံတွေကိုအချိန်တစ်ခုတည်းမှာလေ့လာနိုင်တာသူရဲ့အားသာချက်ပေါ့နောက်တစ်ခုကကျတော့ကျွန်တော်တို့ association တွေကိုဒါအလွယ်တကူနည်းနဲ့ share ပေးရအောင်မှာကျွန်တော်တို့ဒီ case control တွေဆိုရင်ကျွန်တော်တို့ secondary data ဟောင်းချီမှဒီ case တွေကိုပြန်ပြီးတော့လေ့လာနေ cohort ဆိုလို့အချိန်အများကြီးလိုတယ်ပေါ့ဒီမှာဆိုရင်ကျွန်တော်တို့ဒီ time အချိန်တို့အတွင်းလေးတည်းမှာကျွန်တော်တို့လွယ်လွယ်ပူပူနဲ့ပဲဈေးပတ်ဆက်လည်းတိတ်မကုန်မနဲ့ဒါဒါကကျွန်တော်တို့ association တွေကို share လို့ရနိုင်တယ်ပေါ့နော်သူရဲ့အားနည်းချက်ကဆိုရင်ကျွန်တော်တို့share ပါတဲ့ case ဥမာကင်ဆာလိုမျိုး SLE SLE လိုမျိုးဒီလိုမျိုး share ပါတဲ့ case တွေမှာဆိုရင်ဒါလုပ်ခွင့်ရအတွက်သူရဲ့အနေထားမှန်မှန်နိုင်မှုပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့သူက prevalence ကိုဖြစ်တယ်နောက်တစ်ခုကကျတော့ဒီအေးဒီသူရဲ့ sample population က total population ကိုကာပြုတ်ရအတွက်ဆိုအများကြီးဒါလိုတယ်ဒီမှာကြောင့်မလို့ခြားပါ case တွေမှာဆိုရင်ဒါကလုတ်ခွေရအတွက်အဆင်မပြေနိုင်ဘူးပေါ့နော်သူရဲ့အဖြေလည်းမမှန်နိုင်ဘူးပေါ့နောက်တစ်ခုကကျတော့ဒီခုနကမနီယာပြောခဲ့တဲ့ဒီ hierarchy ပေါ့နော်ဒီ evidence တွေကိုခိုင်ခိုင်မာပြနိုင်တဲ့ causality ဒီ causality hierarchy မှာဆိုရင်လည်းသူက weak evidence ပေါ့ဒါသူရဲ့ study design ရဲ့ nature အရဒီဥစ္စာမျိုးတွေရှိတယ်အဲဒါဆိုဒီနေ့ကတော့ဒီ cross section တွေနဲ့ပတ်သက်ပြီးတော့ဒါတင်ပြတာဖြစ်တဲ့နောက်နေ့ဒီမှာဆိုရင်လည်းဒီ research တွေရဲ့ study design တွေနဲ့ပတ်သက်ပြီးတော့တင်ပြသွားမှာပြီလို့နောက်နေ့တွေကိုလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်